Alumbai menglabashi, furimani piala cusule pareno, diniro, ngahin cede tenge cini dua, ngahin gu menyi onlu, belu camle sura, memine duduk laji bu pekole pareshi. Paramaso ngari gu, agi curi pia onlu, sane nebi, dicali si jobame, pino, yata dua, sone mo, cetamo, sa, ngambiai ne. ထောင်ထားတဲ့ဂျင်းတွေကိုအရင်ညှစ်ပြီးထည့်ပါမယ်။ပြီးရင်တော့ရတာဝင်အောင်နေပြီးခဏလောက်နှစ်ထားပါမယ်။ရတာနှစ်တာရပြီဆိုရင်တော့စချက်ပါမယ်။ဦးထဲစီထည့်ပြီးစီပူလာပြီးဆိုရင်တော့ထောင်ထားတဲ့ကျွတ်တုံဖြူကျွတ်တုံနီနဲ့ညှူတီတွေကိုစီတက်ပါမယ်။စနေမော့အနေနဲ့ထည့်ပါမယ်။ ခဏလောက်လုံးပြီးရင်တော့ရေထည့်ပြီးကြက်တဲ့အထိချက်ထားပါမယ်ရှင်။ခုလုံးငါးတွေချက်ပြီးဆိုရင်တော့ နောက်ဆုံးအနေနဲ့ညှိသေးနဲ့နံနံပင်လေးအုပ်ပါမယ်။ပါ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 
Aku lu sendiri cuci pide dua cuci tu bano. Nau sisi mana nau beli ulin itu, jangan lagi bau mesin. Api bau no. Bye bye.